နော်အဲ့တော့ဒီမင်းစော်ပါဒီဥစားလိလာတော့ကျွန်တော်ကဟိုပတိဝါနာပါတော့ငငယ်တွေရပဲငငယ်တွေဝါသနာပါတော့တိတတ်ပတိပညာကိုသင်လာတာတော့မရှိဘူးကျွန်တော်ပထမဦးဆုံးပတိပညာသင်တာပတိပုဟုကျောင်းဒါမှမဟုတ်ယူကျောင်းမှာပတိပညာကိုစတင်အဲ့ဒါက91 62ခုနှစ်62ကနေ62 63အထိအောင်ပတိပုဟုကျောင်းရန်ကုန်မှာပတိသူပြုသင်ခဲ့ဗဟန်တော်လမ်းအကြီးထဲလိုက်ကျောင်းတော့နော်အဲ့ဒီပတိကျောင်းမှာတော့ပတိဆရာတွေဆရာဦးကျော်လေးဆရာဦးမြအေးဆရာဦးတင်အေးဆရာဦးတလွင်ဆိုးဆရာဦးစီယိုဆိုတာဒါပတိကျောင်းမှာပုံမှန်တင်နေတဲ့ဆရာတွေပေါ့အဲ့ဒီဆရာတွေစီမှာပတိပညာကိုပထမဦးဆုံးတင်ခဲ့တယ်ဒါပေမဲ့အပြင်ဆရာအနေနဲ့တော့တိတတ်မရှိဘူးဒါပေမဲ့တွေ့တဲ့ပတိဆရာစာနေတဲ့တုပ်ဖို့ပတိဆရာတွေရောပတိကားရေးတဲ့ပတိဆရာတွေအကုန်လုံးကတော့အခုမြင်ဆရာတွေပေါ့ဒါကပတိကျောင်းမှာတင်ရတဲ့ဆရာပေါ့နောက်ထပ်အဲ့ဒီဒီကြောင်းပြီးတော့ပတိပညာကိုဆက်ပြီးတော့တောင်63မှာပြီးတော့64ရနေ69ထိရရင်ကျုံတက်ကတော့မှာပတိအဓိကပဲဆက်ပြီးတင်ပြခဲ့အဲ့ဒါတော့ခုနကပတိကြောင်းအဆင့်ပေါ့အခြေခံပညာကြောင်းအဆင့်ဒါကတက်ကတော့အဆင့်ဖြစ်သွားမှာပေါ့ပတိကပတိပြပတိပြပွဲတွေမှာပတိကဆက်ပြပြတာကပတိကြောင်း63လောက်မှာတည်းပတိကြောင်းဒုတိယနှစ်တတိယနှစ်လောက်တည်းအပြင်ပတိပြပန်းလေးတွေမှာပတိကားရစတင်အဲ့လောက်တည်းကပတိပြကန်းတွေမှာပတိကားစရေးပြတာဟိုအဓိကတော့ဟိုပတိငငယ်တွေကဝါသနာပါတာတော့ပတိပဲဒါပေမဲ့နောက်ဘက်မှာမထင်မှန်ဖဲနဲ့ဖြစ်သွားတာကတ်တွန်းချက်ဟိုငငယ်တွေကဟိုပတိចောင်းဟိုပတိပြပြောင်းတေချာမလေးလာခင်ကတော့ចောင်းဟိုចောင်းတက်နေတဲ့အချိန်မှာတောက်တွေကူးဆွဲပုံတွေကူးဆွဲနေပေါ့စာအုပ်တွေကတ်တွန်းစာအုပ်တွေကចောင်းစာအုပ်တွေကပုံတွေကူးဆွဲတဲ့အချိန်မှာတော့ပကြီးရဲ့ကတော့ရမသိဘူးလေကိုရေကအယုတ်ရေးတာပဲသိကြတော့အဲ့ဒီချိန်လောက်ကတော့အယုတ်ရေးတော့တွေ့တဲ့အယုတ်တွေအကုန်ကူးရေးအဲ့ကြတော့အဲ့မှာဘာတွေရေးပြလဲဆိုကတ်တွန်းတွေလည်းရေးတယ်ကောမစ်တွေလည်းကူးရေးတယ်ပကြီးကားဟို illustration ပုံတွေလည်းကူးရေးတယ်ဒါပေမဲ့ကိုရေကအဲ့ဒီချိန်မှာသိတာပကြီးဆိုတာ illustration ပဲကတ်တွန်းကောမစ်တွေပဲသိတော့အဲ့ဒါတွေလည်းအများကြီးရေးပြခဲ့ရင်လည်းသူက1988အပြီးမှာတက်ကတော့မတက်ရသေးဘူးလေဆယ်ရန်အောင်ထားပြီးတော့ကျောင်းတွေတိတ်ထားတာ88အရေးကအပြီးမှာအဲ့မှာအားနေတော့ဘယ်လိုတော့ဖြစ်လဲဆိုတော့အပြင်ကတ်တွန်းလေးတွေရေးပြီးတော့အပြင်ဂျာနယ်တွေတော့ပို့တာဟိုအဲ့ဒီအချိန်မှာမထင်မှန်ဘဲနဲ့ဟိုကတ်တွန်းလိုင်းမှာရောက်သွားနောက်တော့အဲ့ဘိုးဘွားကလည်းရေးရင်းနဲ့မထင်မှန်ဘဲနဲ့ရွှေသွေးမှာရေးရင်းနဲ့နာမည်ကြီးသွားအဲ့တော့အဲ့ဒီလိုရေးရင်းနဲ့ကတ်တွန်းလောကတွေကိုရောက်သွားအဲ့မှာမထင်မှန်နဲ့ကော်မစ်တွေစာအုပ်တွေလုံးညင်းတွေဝင်ထုတ်တဲ့အဆင့်အထိရောက်သွားပြီးတော့မှတခါပကြီးကိုကကိုတကယ်လှုပ်ချင်တာပကြီးပါလားဆိုပြီးတော့ပကြီးကိုရောက်အောင်ပြန်ပြီးတော့လှုပ်ယူရတာအဲ့လိုပဲဖြစ်သွားအဓိကကတော့အဲ့လိုပေါ့အဲ့ဒီကော်မစ်တွေအပြင်မှာရေးရင်းနဲ့ဟိုကတ်တွန်းလောကတွေရောက်သွားပြီးတဲ့နောက်မှာအဲ့လိုပြန်စဉ်းစားတော့93ပေါ့91မှာပကြီးကျောင်းအောင်တက်မှဖြစ်မယ်ပကြီးကိုစနစ်တကျဟိုကလေ့လာသင်ကျင်တယ်ပကြီးကိုလည်းဖြစ်မယ်ပကြီးလှုပ်ချင်တယ်ဆိုရင်ပကြီးကျောင်းတက်မှဖြစ်မယ်ဆိုပြီးတော့ပကြီးကျောင်းအောင်စပြီးတော့စုံစမ်းပြီးတော့ပကြီးကျောင်းစတက်တာအဲ့မှာပကြီးလိုင်းကိုရောက်အောင်ပြန်အဲ့လိုပြန်ရေးပြတာဆယ်ရန်အောင်ပြီးပြီးတဲ့ဆိုပေမဲ့ဘိုးကအဲ့လောက်ထိမှာတော့နာမည်သိပ်ကြီးတယ်လေဟို79ဆို90လောက်မှာဘိုးကလူတည်တာရွှေသွေးဂျာနယ်လို့ပါတော့မှလေအဲ့ကြတော့အဲ့ဒါပြီးတော့သူကတိတ်မကြောက်အဲ့ဒီခက်ကလည်းလုံချင်းတွေပါတွေကဟိုခစ်စားနေကတ်တွန်တွေကခစ်စားတဲ့ခက်ဆိုတော့မထင်မှန်ဘဲလုံချင်းကတ်တွန်လောကတွေကိုရောက်သွားတဲ့တော့ကြောင့်အဓိကကတ်တွန်ရေးပြသွားအဓိကသူကဟိုကတ်တွန်ရေးပဲဆိုတော့လေအဲ့ဒီခက်ကအဓိကခက်စားတာရွှေသွေးကြံနေအောင်ရွှေသွေးကြံနေကလူတော်တော်များများလဲဖတ်တယ်ကလေးလဲဖတ်တယ်ကိုကူတိုင်းလဲကြိုက်တယ်အောင်ကြိုက်တော့ရွှေသွေးမှရေးမယ်ဆိုတော့ဇက်ကောင်တစ်ကောင်စဉ်းစားတယ်ဇက်ကောင်တစ်ကောင်စဉ်းစားတော့ပထမတော့တိရစ္ဆာန်ဇက်ကောင်ကြောင်လေးနဲ့တူတယ်ကြောင်လေးနဲ့ဇက်ကောင်ထားပြီးတော့ဇလန်းတစ်ပုတ်ရေးရတယ်ဒါပေမဲ့နောက်ပိုင်းသူဇလန်းကကြဲကြဲပြတ်နဲ့ရေးတယ်လူဇက်ကောင်ကောင်းမယ်ဆိုပြီးကလေးဇက်ကောင်စဉ်းစားတော့အဲ့ဘူဘူဖန်လေးပြတ်တယ်ရွှေသွေးကြံနေမှာပဲပထမဆုံးစရေးပြတ်တယ်အဲ့ဒီချိန်ကတော့ရွှေသွေးကြံနေကလည်းဆောင်ရင်လည်းအရန်ကောင်းတယ်လူလည်းအရန်တိတော့လေရွှေသွေးမှာတပတ်တပတ်ပါပြီဆိုရင်ဒီဘိုးဇက်ကောင်ကလူရန်တိဘိုးဘူးဇလန်းကတော့တော့ငငယ်တည်းကအဲ့လိုတိတ်ပံဝင်နေကိုစာအုပ်တွေတိတ်ပံမှဆင်းနေဆိုအရန်ဖတ်တာအဲ့တော့တိတ်ပံပြန်လာလည်းနည်းနည်းစိတ်ဝင်စားတယ်အဲ့ဒီတိတ်ပံတီထွင်တာတွေနည်းအဲ့ဒါအပြင်ဒီရှိရဟိုဆရာဦးတထွန်းတို့ကိုရေးတဲ့မောင်တီထွန်းတို့ဘာလို့လဲသဘောကျတယ်လေအဲ့ဒါမျိုးလေးကြောင့်အဲ့လိုခါလေးစိတ်ကူးရင်ပြီးတော့သူတို့အားကြပြီးဒီတိတ်ပံဇလန်းလေးနဲ့ဘိုးဘူးဇက်ကောင်နဲ့ဤဒီနဲ့ကိုထွင်ပြတာအဓိကကတော့ဟိုရှင်းရှင်းပြောရရင်ဟိုကလေးတွေကိုပညာပေးချင်တာမဟုတ်ဘူးအဓိကလေအဓိကဟိုဖြောပြေးရေးရလည်းမဟုတ်စာဖတ်ဖို့ပါကလေးတွေကဥမာဘူဘူဇက်ကောင်ကလေးတွေကတိသွားတယ်လေတိရဲဘူဘူကြိုက်တယ်ကြိုက်ရင်သူတို့ဘူဘူဇလန်းကဘာပဲဖြစ်သူတို့ဖတ်မှာပဲဘူဘူဇက်ကောင်ပါဖတ်မှာပဲအဓိကအဲ့တော့သူတို့ကဘာဖြစ်လဲဆိုတော့စာဖတ်ဖြစ်မှာပေါ့
စာဖတ်တဲ့စာကလေးကဟိုဘိုးဇက်ကောင်သူဘိုးဘိုးစာအုပ်တွင်သူမသိဘူးဇလန်းကိုသိကျွန်တော်အဲဒါဖတ်တာပဲဖတ်တော့သူစာဖတ်တော့ပါအဓိကအဲ့ရွယ်ချက်ပဲဘာမှကြီးကြီးမားမားဟိုကလေးတွေကိုပညာပေးဖို့တွေပါလေဆိုတာဟိုမရှိဘူးဒါရှင်းရှင်းပြောရရင်လေအဲ့လိုလည်းမကြီးပဲအဲ့လိုပညာပေးတာသူကသူအဆင့်ပညာပေးတဲ့အဆင့်ရောက်ရင်ပညာပေးတဲ့သူရေးကြလိမ့်မယ်အခုရဲ့ရွယ်ချက်ကတော့အဓိကကလေးတွေစာဖတ်ဖို့ပဲအဲ့တော့သူကအဓိကကလေးကအဓိကကွန်ဖက်စာကိုဖတ်ရင်းနဲ့နောက်သူတဆင့်တက်လာရင်ပုံရင်းစာအုပ်လေးတွေသို့မဟုတ်စာနည်းနည်းနဲ့ပုံမှောင်စာနည်းနည်းများနဲ့ပုံနဲ့အဲဒါအဲ့လိုနဲ့စာတွေရွက်ဖတ်တဲ့အဆင့်ပုံရင်းဖတ်တဲ့အဆင့်ဟုတ်လားပုံရင်းကနေမှသူဇလန်းလေးဖတ်သူအဆင့်နဲ့သူကလေးကဟိုစာဖတ်တဲ့အချက်ဖြစ်လာမှာအဲ့ဒါပဲအဓိကကလေးတွေကတ်တွန်းဖတ်တာကိုမတားနဲ့ဆိုတာအဓိကအဲ့ဒါကလေးတွေရဲ့အစာသူကကတ်တွန်းပဲဆိုတော့အဲ့ဒီဒီရချက်ပဲရှိတယ်ကျန်တာပါမရှိဘူးခက်ကတော့အများကြီးပြောင်းသွားတယ်ဒီဘက်ခက်မှာအများကြီးပြောင်းသွားတယ်ဆိုတာဒီချော်ပြေကြီးအပိုင်းမှာကိုကလေးတွေအတွက်ကရွေးချယ်ကြတယ်အများကြီးဖြစ်သွားတာအများကြီးဖြစ်သွားတော့ဒီဘက်ခက်မှာကတ်တွန်းကလည်းတော်တော်လေးအားနည်းသွားတယ်ကလေးတွေကိုယ်တိုင်ကလည်းဟိုဗမာကတ်တွန်းဒီကတ်တွန်းတချို့ဆိုတိတ်မဝင်စားတာတွေရှိလာတယ်ရှိလာတယ်ဆိုတာကလေးတွေအပြစ်လည်းမဟုတ်ဘူးဒီကတ်တွန်းဖန်ထားတဲ့သူတွေကလည်းတချို့အပိုင်းတွေမှာPBO တွေလောက်လာကြတာရှိတယ်လေဟို PBO ဆိုတာသူတို့လည်းသူတို့အချင်းနဲ့သူတို့ပဲအကုန်လုံးအဲ့လိုမျိုးဖြစ်လာတဲ့အပိုင်းမှာဒီချော်ပြေကန္တာတွေတခြားအများလာတဲ့ခါမှာလည်းကလေးတွေရွေးချယ်ဆောင်ကြရတယ်အရင်များလာတယ်ဒီတဲ့ဆွဲဆောင်မှုရှိတဲ့ရွေးချယ်မှုတွေနောက်ကိုကလေးတွေကလိုက်တာကိုယ်တွေကတ်တွန်းဆရာတွေဘက်ကလည်းဒီကလေးတွေကိုဆွဲဆောင်နိုင်လောက်တဲ့ပုံတံမျိုးနဲ့မလုပ်ပေးနိုင်အဲ့ဒီခါအဓိကအဲ့ဒီတော့ကြောင့်တဖြည်းဖြည်းနဲ့ဒီကလေးတွေချော်ပြေစာအုပ်တရားအာနယ်လာဟိုတချို့ကပြောတော့ဒီဟာတွေကြောက်ဆိုတာဒါတကယ်တမ်းအကြောင်းပြချက်ပါတကဘာလုံးမှာဒီမြေကုတဲ့ကုနိုင်ငံနေတဲ့တောင်ဟိုထွန်းကားနေတဲ့နိုင်ငံတွေအကြီးပါပဲဟိုသူတို့တိုင်းပြည်မှာလည်းကတ်တွန်းကဒီလိုမျိုးတိမ်ကောသွားတာမရှိဘူးဆိုတော့ဟိုဒါကဟိုဒီတွင်အကြောင်းပြချက်တွေပဲတကယ်တော့ဟိုကတ်တွန်းဆရာတွေမှာလည်းအပြစ်ရှိတယ်ဟိုထုတ်ဝေသူတွေမှာလည်းအပြစ်ရှိတယ်ဖတ်တဲ့သူရောအကုန်လုံးမှာဒါဝိုင်းဝန်းပြီးတော့ဆွေးနွေးပြီးတော့လောက်ကြရမယ်အမှန်ကတော့ animation ကလောက်တယ်ဆိုတာဝေးတရလောက်တာမဟုတ်ဘူးဘာဖြစ်လို့ဆိုတော့ဒီဘက်ခက်မှာ animation ကဟိုကလေးတွေအကုန်လုံးတောင်းတကြတဲ့အရာဖြစ်လာလေအကုန်လုံးကကိုကြိုက်တဲ့ဇက်ကောင်ကိုဒီ animation ပေါ်မှာမြင်ခြင်းတယ်ဆိုတော့ဗမာဇက်ကောင်တွေကလည်းဒီဒါကလေးတွေကြိုက်တဲ့ဇက်ကောင်သူတို့မြင်ခြင်းမှာပဲဆိုပြီးတော့တတ်နိုင်တဲ့လောက်ဟိုလှုပ်ပေးတဲ့သဘောပဲဟိုစင်တန်းအမြင့်ကြီးလည်းမထုတ်နိုင်ဘူးတကယ်တမ်းလှုပ်တဲ့ဆိုရုံပဲထုတ်နိုင်တာအဲ့လောက်တိပဲအဲ့ကြတော့ငွေကြေးကိုလည်းမမျောလင်းဘူးငွေကြေးလည်းမရပါဘူးဟုတ်တယ်62ကနေ63ကပကြီဘူးကြောင်း63ကနေ69ထိကရင်ကျင်းမှုတက်တော့ခါတန်းကြတာမဟုတ်ဘူးဒီလိုဟိုက62ကနေ63ထိကပကြီကြောင်းတက်နေတယ်ပကြီကြောင်းတက်နေတဲ့ကာလမှာရင်ကျင်းမှုတက်တော့စပြီးပြင်ဖွင့်ဖို့လေဖွင့်ဖို့ပြင်တော့အဓိကအဲ့ဒီရင်ကျင်းမှုတက်တော့မှာပါတဲ့ဆရာတွေကလည်းကိုပကြီကြောင်းဆရာတွေပဲဆရာဦးကျော်လေးတို့ဆရာဦးစိုးတင့်တို့ဆရာဦးတင့်အေးတို့ဆိုတော့ကိုရဲ့ဆရာအရင်းတွေပဲသူတို့တွေကပဲဦးစီးပြီးတော့ဟိုနေရုံညွှန်းတဲ့နေဆွဲပြီးတော့ဒီညုတ်တက်တို့ကြီးဖွင့်ဖို့ရှိရင်စူးစမ်းနေကြတာပေါ့အဲ့ချိန်မှာဟိုက10တန်းဟောပတိဘူးအကြောင်းမှအကြောင်းတက်တယ်နောက်ဆုံးနှစ်ပေါ့အဲ့ကြောင့်အဲ့ဒီအကြောင်းစဖွင့်တော့ကြာတွေပြောတယ်ကျွန်တော်တက်ချင်တယ်ဟိုဒီညုတ်တက်တို့ပထမဆုံး first batch မှာဆိုတော့သူတို့ကဘယ်လိုပြောလဲဆိုတော့မင်းဒီမှာတစ်နှစ်ကြာတယ်တတိယနှစ်ဖြစ်နေအောင်အဲ့တော့မင်းမတက်နဲ့အောင်ပြီးအောင်စောင့်လိုက်ပြီးတော့မှဒီကပြီးအောင်စောင့်ပြီးဟိုဘက်မှာတက်ရတယ်ဆိုတော့အဲ့တော့သူတို့ပထမနှစ် first batch မှာမတက်ဖြစ်ဘူးအဲသူတို့ဆရာတွေလည်းအဲ့ဒီကိုပြောင်းသွားကြတော့ဘုရားရင်ကျူးတက်တော့မှာပဲမှောက်ပကြီးဘူးအကြောင်းမှာပဲဆက်တင်တယ်အဲ့ဒါနဲ့ပကြီးဘူးအကြောင်းပြီးတော့မှဆိုတော့63ကျမှာပဲစပြီးတက်ဖြစ်တယ်ပကြီးအကြောင်းဆက်တက်မှောက်ရင်ကျူးတက်တော့ဆက်တက်ဖြစ်တော့ second batch ပေါ့ပကြီးကတော့ဟို63လောက်တည်းဟိုပကြီးပြကန်းနေမှာတင်နေရပဲကြီးတော့ကိုတွေကတော့ကိုကြိုက်တဲ့ style နဲ့ဘယ်သူမှလည်းတိတ်ပြီးတော့ဟိုအနေနဲ့ဖြစ်ကိုကြိုက်တဲ့ style နဲ့ကိုကကိုရေးတာများတယ်လွတ်လွတ်လပ်လပ်ပဲလေအဲ့လိုမျိုးရေးခဲ့တာအခုချိန်ထိလည်းအမျိုးမျိုးပြောင်းတဲ့ style နဲ့တော့ free style မှထားတယ်ကိုကြိုက်တဲ့ style ကိုကကိုထိန်းထားတာမျိုးလည်းမရှိကိုကြိုက်တဲ့ style မျိုးကိုကိုရေးနေတဲ့ပုံစံမျိုးနဲ့ပဲရေးတယ်အဲ့ဒါကတော့ဒီနေ့အချိန်ထိပဲနော်ပုံတွေကြီးတော့မထားအောင်အဓိကအဲ့ဒီ unique style ကတော့ကျွန်တော်ဟိုမြန်မာရိုးရပကြီးကိုတော်တော်လေးစိတ်ဝင်စားတယ်အစောပိုင်းလေတော်တော်လေးလေးလာပြတယ်အဲ့လိုပြတဲ့ဆိုအဲ့လိုနိုင်ရန်ပကြီးတွေဘင်းတွေအကုန်လုံးကူးပြီးတော့ချွတ်တော်တော်များများကူးဆွဲတယ်အဲ့ကြောင့်အဲ့ဒီမှာနိုင်ရန်ပကြီးရဲ့နမရိုးရနိုင်ရန်ပကြီးရဲ့သဘောအရင်ကြတော့ဒါဆိုတော့ तू က line နဲ့ပဲတရုပ်ပေါ်တယ်နောက်မျက်စိနဲ့မြင်ရတဲ့ဓာတ်ရိုက်အမြင်ကိုရေးတာမဟုတ်ဘူးသူ့ရဲ့စိတ်ကူးနဲ့ခံစားချက်ကိုပို့ပြီးတော့တရုပ်ပေါ်ရေးတာအဲ့ဒီအရောသဘောကြတဲ့အတွက်ကြောင့်
ဟိုဥမာအဲ့ဒီခက်ကအနောက်တိုင်းမကြည့်ဆိုလို့ရှိရင်ဒီလူတယောက်လူမြင်တဲ့ပုံပန်းလေးတစ်လုံးပန်းလေးတစ်လုံးမြင်တဲ့အတိုင်းဒုနဲ့တန်နဲ့ရေးကြတာကိုအလင်းနဲ့မောင်းနဲ့မြမရွေးရပတိကြတော့အဲ့ဒီအချိန်ခါတည်းကအဲ့ဒီပုံစံမျိုးမဟုတ်ဘူးသူကသူ့စိတ်ထဲမှာခံစားရတဲ့ခံစားပုံမှုနဲ့ပုံစံကို line နဲ့ save plane နဲ့ line နဲ့ပဲကြည့်ရအဲ့ဒါလေးသဘောကျလို့မြမရွေးရပတိကိုအခြေခံပြီးတော့ဒီအမျိုးသမီးပုံလေးမြမအမျိုးသမီးပုံလေးကိုတော်တော်လေးများများအစောပိုင်းရေးပြတယ်